ပရိသတ်များအားလုံးမင်္ဂလာပါရှင်မြန်မာကိုချန်နယ်မှာပြန်လည်ကြိုဆိုလိုက်ပါရယ်ပရိသတ်များကိုယနေ့တင်ဆက်ပေးမှာကတော့ယနေ့အချိန်ထိအမြင့်ပေါ်မှုတွေရှိနေစေဖြစ်တဲ့စုပန်ကလေးရရဲ့စက်သိန်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီအကြောင်းအရာတွေကိုမတင်ဆက်ခင်မှာတော့နေ့စဉ်နေ့တိုင်းပြည်ရင်းပြည်ပသုတ္တရတ္တဆောင်ရွက်နေတူပြည့်မဲ့တဲ့ထိတ်ရင်ဖို့ကိုယ်တွေစကြောင်းတွေကိုစဉ်
ဟာဘီနောင်မင်းကြီးကိုရော်ဒန်တီပြူပေးရေအယုဒရာဘယင်ဖြစ်ခန့်အပ်ပေးခဲ့သောပြမဟာဓမ္မရာဇာမင်းရဲ့မိဖုရားပြဝိတုဒိကေတာထရီတို့ရဲ့တမီးတော်လေးဖြစ်ပါတယ်။ရွှေစင်းကဲ့သို့သောတာယီချုံးမွေသူ ပြတ်တဝနာဒေဝီဖြစ်ယိုရီယာရာဇဝင်များကမှတ်တမ်းတင်ခဲ့ကြပြီးမြမရာဇဝင်တွေကလည်းထို့အချက်ကိုအစွဲပြုကပြတ်တဝင်းဟုသုံးနှုန်းမှတ်တမ်းတင်ခဲ့ကြတာပါ။1569ခုနှစ်တွင်ဘီနောင်ကိုရိုရိုင်ယုဒရာတို့ချစ်တဲ့သိန်းယူကမိမိတစ္ဆာခံပြမဟာဓမ္မရာဇာကိုနန်းတင်ပေးတော်မူခဲ့ပါတယ်။ ပြမဟာဓမ္မရာဇာကလည်းမိမိရဲ့စက်ခွနှစ်နှစ်အရွယ်သမီးတော်လေးစုပန်ကလျာကိုဘီယင်နောင်ထံဆက်တာခဲ့ပါတော့တယ်ရှင်။စုပန်ကလျာဟာဘီယင်နောင်မင်းကြီးနဲ့သမီးတော်တပါးရရှိခဲ့ပါတယ်။မင်းအထွေးလို့မြမမှတ်တမ်းတွေမှာတညီတညွတ်တည်းပြဆိုထားကြပါတယ်။ဂျိုဒီယာတို့ကမူစုပန်ကလျာဒီကိုဝင်ရင့်အမဖြစ်ရှိနေစဉ်နန္ဒပင်ဘီယင်နောင်ဤသားတော်ကဒါးဖြင့်ခုတ်တက်ခဲ့တယ်လို့ဆိုထားကြပါတယ်။မိ
ကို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 
Mama Tokwa, Nine the Pin, Mimikura and Jedia Mandia Ripin, Supan Cleago, Chongnau, Tato, Mimarui, Mortaku, Pesha, Pin, and Gajango, Pio Chagaya, Tanguya, Gosa, Kunakune, Asha, Siva, Pekadrin, Supan Cleago, Goku, Chadumia, Napia, Lake, Pare, Kipyama, Supan Clea, Salango, Miwi, Chanta, Tuadu, Napiale, Shike, Jabareshin, Jama Mingo, Pioame, Suino, Supan Clea, Habiena, Mini, Neva, Sambidena, Nanta, Tho, Nanta, Pien, Miet, Tota, Go, Tinshawin, Insane, Yako, now like Dipin, Tokwa, Gehan, Jubareshin, Ajangaro, Menglaro, Muni, Drinchi, Taklu, Sidrin, Supan Clea, Go, Nekonketu, Nia, Biga, Goku, Tata, Tota, Bin, Pibareshin, Finitin, Sabigate, Jangago, Pison, the tea, Ching Baby Nas, and Tissue, Pigajare, Break the Dujan, Sidangule, Jesu, Miaji, Tamare, Lupio, Yin, No Sun like Bareshin, Break the Mia, Alome, Ta, Pioshune, Poarigo, Mianzong, Pinsai, Nanja, Bazation.